ရန်ကုန်မြို့မှာစက်တင်ဘာလ4ရက်နေ့ဒီကနေ့ကစပြီးတော့စောင်းစီကိုတမဝိုင်မာစနစ်ပုံစံစောင်းတွေနဲ့တန်းစီဝယ်ယူနေရပါတယ်။စစ်ကောင်စီကောင်းဆောင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကမြန်မာနိုင်ငံရဲ့လက်ရှိအခြေအနေအရတမဝိုင်မာစနစ်ကအသင့်တော်ဆုံးဖြစ်ကြောင်းဇူလိုင်လ29ရက်နေ့မှာပြောလိုက်ပြီးနောက်ပိုင်းအခုလိုဖြစ်လာတာပါ။လက်ရှိပြည်မဈေးကွက်မှာစောင်းစီတပိတ်တာကို 16,000 ကျပ်ဝန်းကျင်အထိမြင့်တက်နေတာပါ။ဒါကြောင့်အခြေခံလူထမ်းစားတွေကတော့စစ်ကောင်စီရောင်းပေးတဲ့တပိတ်တာကိုကျက် 9,000 ခန့်ဈေးနဲ့ C50 သားရဖို့ကိုစောင်းနဲ့တန်းစီဝယ်ယူနေကြရပါတယ်။စောင်းနဲ့ဝယ်တဲ့အခါအချိန်ကြာမြင့်စွာစောင်းရပြီးတော့တိန်တောင်ကို C50 သားပဲရောင်းပေးတာကြောင့်အဆင်မပြေဘူးလို့အမည်မဖော်လိုတဲ့လမ်းမတော်မျိုးကတယောက်က RFA ကိုပြောပါတယ်။ဒီလိုကကြတော့တန်းစီရမှာစောင်းနဲ့လုပ်ငန်းသုံးနေပါနေဆိုတော့ဒါရေးပေးတယ်။သူကနှစ်ပိတ်တာသုံးပိတ်တာအလုပ်ပေးတယ်။ဒီလိုညာစားတဲ့သူဆိုတော့လေသူကတနည်းဥမာ50သားပဲ။တပိတ်တာပေးရင်စားရင်ဒါတန်းစီတော့တပတ်နေမှာပဲတန်းစီတော့တချို့ဆိုရင်6နာရီချို့ဆိုရင်ဟို5နာရီလောက်ကလေးကလာဆောင်နေကြတာလေ။စောင်းစီဈေးကွက်ကိုထိချုပ်ပြီးသမဝိုင်မှာပုံစံခွဲတန်းနဲ့ရောင်းချနေတာဟာမှောင်ခိုဈေးကွက်ကြီးထွားလာနိုင်တယ်လို့လုံလုံရေးရအမည်မဖော်လိုတဲ့စီးပွားရေးလုပ်ငန်းရှင်တယောက်က RFA ကိုပြောပါတယ်။ဒါမှောင်ခိုပစ္စည်းလည်းမဟုတ်ဘူး။ဘာမှအလိုလိုချက်ချင်းပစ္စည်းတွေမဟုတ်တဲ့ဟာကိုကဘာကြီးကလည်းရှားပါနေမို့ကဘာကြီးကပေါ်တော့နေတက်စီကိုစောင်းယူပြောရှိတယ်ကြီးရည်အပြိုင်ဆိုင်တော့ကဘာကြီးကရောင်းနေကြတဲ့ပစ္စည်းတွေကိုကိုကဒီမှာခွဲတန်းနဲ့တန်းစီယူရမယ်စနစ်တူပါဖြစ်တော့ဆိုတော့ဘယ်ခေတ်ကိုရောက်သွားရလဲဒီပြန်လွှင့်ကြည့်လိုက်ရောစစ်ကောင်စီဟာစောင်းစီတည်သွင်းမှုနဲ့ပတ်သက်လို့ကန့်သက်လာတာဒေါ်လာဈေးအမြင့်နဲ့ဝယ်ယူရတဲ့ကုန်တွေတွေကဈေးကွက်ပေါက်ဈေးတိုင်းရောက်မှလည်းဖမ်းဆီးအရေးယူတာတွေရှိတာကြောင့်စောင်းစီတည်သွင်းမှုထွက်ဝက်ကြဆင်းသွားတယ်လို့လည်းစီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်။ဒါအပြင်စောင်းစီတည်သွင်းမှုလိုအပ်တဲ့အမေရိကန်ဒေါ်လာကိုစစ်ကောင်စီကထိ ချုပ်ထားတာကြောင့်လည်းစောင်းစီရှားပါမှုနဲ့ရင်ဆိုင်လာပြီးဈေးတွေပါမြင့်တက်လာတာလို့ဆိုပါတယ်။တကုံမျိုးတင်မြောက်ပိုင်းမျိုးနယ်မှာထမင်းဆိုင်ဖွင့်ထားသူတယောက်ကတော့ခွဲတန်းရတာနဲတာကြောင့်ပြင်ပကပဲဝဲချက်လိုက်တယ်လို့ RFA ကိုပြောပါတယ်။ပူလာတယ်အချိန်ကြီးပေးပြီးတိုးရ။ရှားတော့50တာဘာလို့မှလဲ။ဘာလို့တော့မတိုးအချိန်ကုန်လို့လေ50တာလေးနဲ့ဘာလို့တော့တိုးတော့မှလဲ။အဲ့ဒီ50တာတော့တိုးနေတဲ့အချိန်မှာဒီမှာသမီးဆေးလာဦးချက်တယ်။အဲ့တော့အပြင်မှာတောင်းရတော့900လောက်ဝယ်ပြီးချက်ရောက်လိုက်တယ်။ဥထောင်မျိုးနယ်မှာရှိတဲ့ရက်ကွက်12ခုမှာလဲစီစာအုပ်တွေကိုအုပ်ချုပ်ရေးမှုယုံတွေကနေထုတ်ပေးထားပြီးတော့3ရက်ချာတခါရောင်းပေးနေတယ်လို့မြို့ကန်တွေကပြောပါတယ်။စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနအချက်လက်တွေအရမြန်မာနိုင်ငံကိုပြည်ပကနေစောင်းစီတင်သွင်းမှုဟာ2021ခုနှစ်မှာတန်ချိန် 3.3 ကျော်ရှိခဲ့ပေမဲ့2022ခုနှစ်မှာတန်ချိန် 2.3 ကျော်သာရှိတော့တာပဲဖြစ်ပါတယ်ရှင်။